အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ပုံသူသားသမီးများအတွက်ရှမ်းစရာလေးဆရာငယ်ရဲ့2024ခုနှစ်အတွက်တင်ဆက်စာရှောင်းဆောင်းရန်ရှောင်းရန်အထူးဩဇာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩဇာကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါ like ရန် share လည်းလုပ်ပေးသွားကြပါဦးခင်ဗျာအားလုံးတို့ချစ်မိစေချစ်ပါပါစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ပုံထူသားမိများအတွက်2024ခုနှစ်အတွက်တနစ်တာအထူးဩဇာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာညဘုတ်တပူရအောင်ဒါဆိုမိတဲ့အားလုံးအဆက်ဆက်ရဲ့အောင်မြင်မှုတွေဘိုင်ဆိုင်ကြပါစေကြောင်းဆရာကဥစွာမေတ္တာပို့ဆုတောင်းရင်းနဲ့ဒီနှစ်မှာတော့ဘုတ်တပူရအောင်ဒါဆိုမိမိတ်ဆွေများကိုဘုတ်တပူရအောင်ဒါဆိုမိမိတ်ဆွေများဒီနှစ်မှာနှစ်ရဲ့အဆက်ဘေးရာကိုမဆိုနှစ်ရဲ့အစနဲ့အဆုံးမှဖြစ်စေလုပ်ငန်းတစ်ခုကိုစတင်လုပ်တဲ့အခါမှာအစပိုင်းမှာတော့အနည်းငယ်လေးတာမန်တတ်တော့အထက်အငော်လေးတွေစိတ်ပန်းလူပန်းဖြစ်ရတတ်တယ်ဆိုလိုချင်တာကမိတ်ဆွေတို့အတွက်ဒီနှစ်ဟာဘေးရာကိုလှုပ်လို့အစမှာဟိုနေရာမှာလဲကိုဟာပါရဒီနေရာမှာလဲဟိုဟာပါရဆိုပြီးတော့ဟိုနားလဲပါဒီနားလဲပါစိတ်မောလူမောအနည်းငယ်တော့စိတ်ပန်းလူပန်းဖြစ်ရတတ်တယ်သို့တော်စိတ်တက်မကြပါနဲ့ဒီ2024ခုနှစ်ဟာကြိုက်တဲ့လောက်လို့လုပ်တဲ့လောက်အောင်မြင်မယ်နှစ်ကျိုးစားသမျှငကူကဆရာတို့ဒီ2023ရဲ့အညံ့နေတခုမဟုတ်တခုတင်းတော့ကြံ့ကြမှုတွေဟာဒီ2024မှာတော့ဒေရတဲ့စန့်ကျင်ဘက် opposite direction ဖြစ်နေပြောင်းလဲပြီးတဲ့အခါကံကောင်းမှုတွေအလိုရှိမှုတွေကိုရရှိစေမယ့်နှစ်ဖြစ်တဲ့အတွက်ဘယ်အရာကိုမှလွယ်လွယ်လေးနဲ့အရှုံးပေးခြင်းနဲ့စိတ်လွယ်လွယ်လေးနဲ့ရပ်တန့်ခြင်းနဲ့စိတ်ကိုတော့ဖယ်ထုတ်ပစ်ဖို့လိုအပ်တာပေါ့ဗျာထို့အတူဒီ2024ခုနှစ်အတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုဒီ2024ခုနှစ်အတွင်းမှာဆိုလို့ရှိရင်လက်ရှိနေရာလက်ရှိအလုပ်ကနေပြီးတော့အဝေးကိုတနေရာကိုအခြားတစ်ခုကိုလှုပ်ရင်ကောင်းမလားအခြားတစ်ခုကိုပြောင်းလဲပြီးတော့လှုပ်ခြင်းနဲ့စိတ်တွေများစွာဖြစ်ပေါ်နေသောနှစ်ဟောလက်ရှိအခုစိတ်ထဲမှာဆိုရင်လက်ရှိဒီနေ့ကနေပြီးတော့ဟိုအလုပ်လေးပဲပြောင်းရင်ကောင်းမလားဒီလိုလုပ်မျိုးမျိုးကိုတွေးခေါ်စဉ်းစားနေတာကိုလက်ရှိမှာလုပ်နေတဲ့အလုပ်ကိုတိထပ်ပို့ပြီးတော့မော်တန်ပို့ကောင်းအောင်ကြိုးစားဆွမ်းဆောင်ရင်အောင်မြင်မဲ့နှစ်နဲ့ကြကုတ်ကြခဲနဲ့ဘယ်အရာကိုမဆိုတုံဆိုင်တွေ့ဝင်မနေပဲရဲရဲဝံ့ဝံ့စူးစားပါအောင်မြင်မှုတွေရရှိမှနှစ်လုံးတနည်းအားဖြင့်အချင်းအားဖြင့်သုံးသပ်လို့ရပါတယ်ထို့အတူပဲပုဒ်ဖူးရအောင်သာသမီးတွေကဂျင်းမိုင်းနဲ့ပတ်သက်လာတဲ့အခါမှာဝမ်းအတွင်းပိုင်းနဲ့ပတ်သက်တဲ့ဦးတို့ဝမ်းပိုက်တို့အစာအိမ်တို့အစာရှိတဲ့အရာလေးတွေကိုတော့နှလုံးတို့ကြောက်ကတ်တို့နဲ့ပတ်သက်တာလေးတွေကိုတော့အနည်းငယ်လေးနားကျင်တာမျိုးဖြစ်ရတာမျိုးတွေကြုံရတတ်တယ်သို့တော်ဆူဆူဝဝတော့မရှိပါဘူးတို့ရတဲ့ဒီ2024ခုနှစ်အတွင်းမှာပုဒ်ဖူးရအောင်သာသမီးမိတ်ဆွေတွေနေနဲ့ငွေကြေးကန်နဲ့ပတ်သက်လာတဲ့အခါမှာအဲ့ရေမိသားစုအိမ်ကိစ္စလုပ်ငန်းကိစ္စအလုပ်ကိစ္စတွေကြောင့်ငွေကြေးနဲ့ပတ်သက်ရင်မိမိဟာစိတ်တိုင်းမကြအားမရတာမျိုးအနှဲငယ်တော့လက်ထဲမှာပူအောင်မထားတတ်သောကာလနှစ်မျိုးဖြစ်ပါတယ်။ဆိုလိုချင်တာငွေကြေးနဲ့ပတ်သက်ရင်ကိုယ့်ကြောင့်မဟုတ်ပဲမိသားစုကြောင့်အလုပ်ကြောင့်အိမ်တော်ရေးကြောင့်အခြေရေးကြောင့်အဆက်ဆက်ရရကိစ္စအဖုံဖုံအတွဲအတွဲမှာငွေအကုန်ကြီးကြငွေအတုံးလေးတွေများရတတ်သောနှစ်နဲ့ငွေကြေးနဲ့ပတ်သက်ရင်ဝင်လဲဝင်မယ်ထွက်လဲထွက်မယ်အထွက်များအဝင်များသောနှစ်ဖြစ်တတ်တဲ့အတွက်မိတ်ဆွေတို့ကိုနှုတ်ကနေပြီးတော့ခဏခဏညှဉ်းညူနေတတ်တဲ့အဲဆိုလိုတာငွေကြေးနဲ့ပတ်သက်ရင်ခဏခဏဟိုငွေကုန်ရင်အသက်ရှူချက်တဲ့မိတ်ဆွေများအတွက်ကတော့ငွေကြေးနဲ့ပတ်သက်လာလို့ရှိရင်ဟိုဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နဲ့ဝင်ငွေထွက်ငွေရဝင်လေထွက်လေပြဲ့သူပဲအာနာဘဏ္ဍာရှိရင်တရားတော်ပေါက်နိုင်ပေမဲ့ငွေငွေထွက်ငွေဖြစ်နေပါတယ်တို့ရပြင်စိတ်ကြမကြပါနဲ့မိတ်ဆွေတို့ငကိုကလက်လွန်ထားတဲ့ငွေကြေးတွေကိုပြန်လဲတောင်းဆိုရရှိမယ်နှစ်မျိုးဖြစ်တယ်ဒါအပြင်တပည့်လက်သားဆရာသမားအကြီးအကဲလူကြီးလူကောင်းမိသားစုနဘူကအစင်မပြေမှုတွေတော့အစင်ပြေတင့်မြတ်မဲ့ထိုသူတွေရဲ့အကူအညီကိုအထောက်အပံ့ကိုရရှိတတ်တယ်။ထို့အတူပဲနဘူကဝေးကွာနေတဲ့အိမ်တော်ရဲ့အခြေရေးမိသားစုရေးတွေပြန်လဲနားလည်မှုလွဲနေတဲ့အိမ်တွင်းရေးပြဿနာအရှုပ်ကိုတော့ပြန်လဲအစင်ပြေအောင်မိတ်ဆွေတို့ကဒီနေ့တည်းမှာစွမ်းဆောင်ပြီးတော့မိသားစုအိမ်တော်မှုကိစ္စအဝဝမှာတာယာမှုကိုရရှိတတ်တော့နှစ်ဖြစ်ပါတယ်။သာသမီရရှိတတ်ပါတယ်။ချွေစက်ပစ္စည်းအိမ်ကိုအိမ်ချမ်းမြေတိုက်ဒါကအဆက်ရှိတာမျိုးယတနာစိတ်ချွေငွေကြောက်မြဲ့ယတနာတွေမထင်မှတ်ပင်နဲ့ဝင်လာတတ်တော့နှစ်လည်းဖြစ်တယ်။အထူးသဖြင့်ဘာသာရေးဆိုင်ရာအလှူပွဲတွေဘာသာရေးဆိုင်ရာတွေတိမ်ချောင်းပတဝန်တွေဘာသာရေးဆိုင်ရာတွေမှာပုံမူပြီးတော့လှူရတာမျိုးလှူခြင်းနဲ့စိန်မျိုးကိုဥတည်လှုပ်ဆောင်တဲ့အခါပုံမူအောင်မြင်တတ်တဲ့နှစ်မျိုးဖြစ်ပါတယ်။ဒါပြင်ဒီနှစ်ထဲမှာအထူးသဖြင့်အထိုးပေးတဲ့လုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါ2024ခုနှစ်အတွင်းမှာနိုင်ငံခြားဘာသာစကားတွေဟောပညာရေးနဲ့ပတ်သက်လာတဲ့အခါမိတ်ဆွေတို့တင်ယူလေ့လာမှုဟာမိမိရဲ့လက်ရှိမှာတင်ယူလေ့လာမှုတင်ယူနိုင်တဲ့လောက်သင်ပေါ်ခြင်းကြော်စောခြင်းနဲ့ဘဝအတွက်အထောက်အပံ့ပေါင်းရရှိမယ်။လက်ရှိနေရာကနေတနေရာတစ်ခုခုကိုပြောင်းလဲလှုပ်ဆောင်လို့လည်းမိတ်ဆွေများရဲရဲဝံ့ဝံ့လှုပ်ဆောင်ဆောင်ရွက်ပါ။အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေကို data ပိုင်ဆိုင်ရရှိမယ်နဲ့ဖြစ်ပါတယ်။အထူးသဖြင့်ရဝေးခရီးသွားတွေသွားရတတ်ပါတယ်။နိုင်ငံခြားနယ်ခြားတိုင်းပြည်ခြားတွေကိုသွားရတာမျိုးတွေဖြစ်ရတတ်ပါတယ်။ငကူက
ပြပခရီးသွား passport visa လုပ်ငန်းနဲ့ပတ်သက်လို့ကြန့်ကြာနေတဲ့မိတ်ဆွေများဒီ2024ခုနှစ်မှာမိတ်ဆွေတို့ပေါ့အားသာကောင်းမွန်တဲ့နှစ်ဖြစ်တတ်တဲ့အတွက်အခြားသောနေသားတွေဒါမိတ်ဆွေတို့ပေါ့ဟောနိုင်ငံခြားခရီးသွားတွေဘာသာစကားသင်တန်းတွေပကြီးပပုဘေးဒင်ဘေးဒစံကြံတရုပ်ဆောင်အစိုးရကအရေးအတိအမှုပညာတုက္ကမဆိုင်ရာတွေဒီဇိုင်နာကိစ္စတွေ fancy ပစ္စည်းကိစ္စတွေမှာအားသာကောင်းမွန်ပြီးတော့တိုးတက်ပြီးတော့သူများနဲ့မတူအောင်ရေရေဝန်းဝန်းနဲ့ခြေတိုးလှုပ်ဆောင်မှုကောင်းပါတယ်ထို့အပြင်ဗုဒ္ဓဖူးရောက်သားသမီးတွေကဒီနှစ်ထဲမှာသင်ပေါ်ကြော်ကြားမှုနဲ့ပတ်သက်တာတွေပုံမှန်အားသာစေပါတယ်အထူးသဖြင့်ဗုဒ္ဓဖူးကြုံကိုကိုစားပြုတော့အမှုပညာကိစ္စတွေအလှပကိစ္စတွေ online social media နဲ့ပတ်သက်တာတွေအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးတော့ထိတွေ့ပြောဆိုဆောင်ရွက်တဲ့အခါမှာမိတ်ဆွေတို့အဖို့ပုံမှန်ပြီးတော့အခွင့်အလမ်းကောင်းနေရာကောင်းရာထူးကောင်းတွေရရှိတတ်ပါတယ်ဆက်သွယ်ရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်စားတောက်ကုန်ဆိုင်ရာလုပ်ငန်းတွေတတ်ထုတွင်တာတွေတူတာတွေဘောမှန်အဆရှိတဲ့အရာမျိုးတွေရေနံအဆရှိတဲ့လောင်စာအဆရှိတာမျိုးတွေနဲ့ပတ်သက်လို့အကျိုးပေးပြီးတဲ့အခါမိတ်ဆွေတို့ကဒီနေ့ထဲမှာအဖွဲ့အစည်းအသင်းအဖွဲ့အများနဲ့စုဝေးတိုင်မြေပေါင်းစုလုပ်တာမျိုးတွေအားသာကောင်းမှုပြီးတော့ထိတွေ့ဈေးပါတယ်အထူးသဖြင့်အစိုးရဝန်ထမ်းတွေယာတုလုပ်ငန်းဌာနဆိုင်ရာလှုပ်ဆောင်တဲ့မိတ်ဆွေတွေယာတုတိုးကိုတိုးမဲ့နှစ်ယာတုတိုးအခွင့်အလမ်းကောင်းတွေများစွာပေါ်မဲ့နှစ်ဖြစ်ပါတယ်အိုအိမ်ရှမ်းမီမင်းနေရာကိစ္စအဆောက်အဦအိမ်ရှမ်းမီကတွတ်တဲ့တန်ကြောင့်မြေရတနာအဆက်ရှိတာတွေဝင်လာမဲ့နှစ်စက်ပစ္စည်းကိစ္စတွေဆက်တူလုပ်ငန်းတွေအကျိုးပေးပါတယ်တို့ရတွင်ဒီ2024ခုနှစ်အတွင်းမှာတော့လုပ်ငန်းတူတွေပေါ်လာတတ်တယ်အလုပ်ပြိုင်နေပေါ်လာတတ်တဲ့တူတူဟိုငွေချင်းနဲ့ပတ်သက်ရင်အတက်နိုင်ဆုံးငွေမရှိမိတာအကောင်းဆုံးပဲငွေချင်းနဲ့ပတ်သက်ရင်ရင်းနှီးသောမိတ်ဆွေတွေနဲ့အလုံငန်းကိုင်းငန်းပြရတတ်တဲ့ကိုဟာသူတစ်ပါးအပေါ်မှာအာမခံကိစ္စတွေအဓိကဆင်ခြင်ပေးပါအမှုကိစ္စတွေအတက်နိုင်ဆုံးမဖြစ်နိုင်အောင်ဝင်ပါနိုင်အောင်အတက်နိုင်ဆုံးဂယုဆိုင်ဆင်ခြင်ပေးပါရုံးကလနာကိစ္စအမှုကိစ္စဟောမြေယာသူတစ်ပါးအပေါ်အာမခံကိစ္စတွေမှာစိတ်ကိုညံ့တဲ့အတွက်အထူးသဖြင့်ဆင်ခြင်ပေးဖို့လိုအပ်ပါတယ်လူငယ်တွေအရှိရေးမှာတော့မေတ္တာကြီးကံအနှဲငယ်လေးအားနည်းနေပါတယ်မိတ္တရင်းနဲ့ပတ်သက်ရင်နားလည်မှုလွဲရတာမျိုးအကြောင်းမျိုးမျိုးနဲ့ခရီးသွားရတာမျိုးတွေကြောင့်ခွဲခွာရတာမျိုးတွေဂျုံကတက်တယ်တို့ရတဲ့အိမ်တော်ပြုစိတ်ဆက်လက်ထမင်္ဂလာပြုခြင်းအလုပ်တွေမှာတော့အားသာကောင်းမှုပြီးတော့ပြုလို့ရပါတယ်မိမိချစ်သောမြန်နိုးသောသူဟာဖွင့်ပြောတဲ့အခါမှာတဦးတယောက်ရဲ့အကူအညီကိုရယူပြီးပြောဆိုပါ Face to face ပြောဆိုတဲ့အခါမှာဖြစ်စေမိမိတို့မျှော်လင့်ချက်အကြီးကြီးထားပြီးတော့ပြောဆိုခါမှာအကြောင်းမျိုးမျိုးနဲ့အငင်းခံရတာမျိုးတွေဖြစ်တတ်တဲ့အတွက်ဂျားခံတဲ့တခုခုဟိုအဲ့ဘယ်လိုပြောမလဲမိတ်ဆွေတဦးတယောက်ရဲ့အကူအညီနဲ့ပြောဆိုရင်မိမိချစ်သောမြန်နိုးသောသူကိုပိုင်ဆိုင်ရတတ်ပါတယ်တို့ရတွင်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်တပုတ်လေလွင့်ပြောခံရတာမျိုးကြောက်ချတာမျိုးတွေအထက်လူကြီးအကြီးအကဲတွေရဲ့ဖိအားပေးမှုအထင်မြင်လွဲမှုလေးတွေကိုကြုံရတတ်တဲ့အတွက်တော့မိမိရဲ့အထက်လူကြီးအကြီးအကဲနဲ့ပတ်သက်ပြီးပြောဆိုလှုပ်ဆောင်ဆောင်ရွက်တဲ့အခါမှာတော့အင်မတန်ကိုအားနေပါတယ်ခင်ဗျာမိသားစုကိစ္စတွေအမှုကိစ္စအမွေကိစ္စတွေမှာတော့ကိုကိုယ်တိုင်ဦးစီးဦးဆောင်လှုပ်ဆောင်တာမျိုးဟာအားနေစီပါတယ်အိမ်တွင်းရင်းနဲ့ပတ်သက်လာတဲ့အခါမှာအတက်နိုင်ဆုံးအိမ်တွင်းရင်းနဲ့ပတ်သက်ရင်အတက်နိုင်ဆုံးကိုဟာဟိုဘယ်လိုပြောမလဲဝင်ပါတာမျိုးထက်အတက်နိုင်ဆုံးကူညီတဲ့တလောက်ကူညီပြီးတဲ့အခါဟောလှုပ်ဆောင်ပြီးတဲ့အခါမှာကိုကအာမခံကိစ္စအမှုကိစ္စငွေကြေးကိစ္စအမွေကိစ္စတွေအတက်နိုင်ဆုံးမလုပ်တာကောင်းပါလေလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့လှိုက်တစ်ချက်ချက်ရင်တပုတ်ပုတ်ဆုံးဖြတ်ရမယ့်ကိစ္စတွေဆိုလိုချင်တာကဗျာဘဝကိုရင်ပြီးတော့အာတုံတိုက်ကြဲကြားကြိုက်ကြိုက်ဆိုရဲလုပ်ငန်းတွေကိုအတက်နိုင်ဆုံးမလုပ်ဆောင်တင်ပါဘူးဆိုလိုတာကဓာကြီးမှမအောင်မြင်မှာတော့ဘဝပြတ်ပြီးဆိုရဲလုပ်ငန်းတွေကိုအတက်နိုင်ဆုံးစင်ကျင်ဂယုဆိုင်စင်ကျင်ပေးဖို့လိုအပ်ပါတယ်ထို့အပြင်ပဲအရာရာကိုတပည့်လက်သားလူယုံတွေကိုဟိုအကျိုးပေးတော်ညာလဲတို့ရတွင်လူယုံမလွယ်ပါနဲ့စရင်အင်းနေလူတယောက်ပေါ်မှာမိခိုပြီးတော့လှုပ်ဆောင်တဲ့အလုပ်တွေမလှုပ်ဆောင်မကောင်းပါဘူး။ဒီ2024ခုနှစ်အတွင်းမှာလူယုံတတ်တတ်ပါတယ်။လုပ်ငန်းတူယာတူတူကိုကလွှဲရင်ကို့တူတော့မယုံပါဘူး။ဒါကြောင့်2024ခုနှစ်အတွင်းမှာဆိုလူယုံမလွယ်ပါနဲ့ပြီးတော့မိမိရဲ့အတွင်းရေးကိစ္စ၊အိမ်တွင်းရေးကိစ္စ၊အလုပ်ကိစ္စလှုပ်ဝက်စရာကိစ္စတွေကိုဖွင့်ပြောထုတ်ဖို့ကပြောလို့ရှိရင်မိမိကိုအားနည်းချက်အပြည့်ပြန်လဲချင်းပြန်တိုက်ခိုက်ခံရနိုင်တတ်တဲ့အတွက်အယုံကြည်မလွယ်ပဲအရာရာကိုမဖြစ်ပေါ်သေးတဲ့ကိစ္စတွေမလွတ်ပြရသေးတဲ့ကိစ္စကိုနှုတ်ကနေငါတော့ကားလေးဝယ်ချင်လိုက်တာ၊ရွှေလေးဝယ်ချင်လိုက်တာဆိုပြီးကြွားဝါတဲ့အခါကိုယ့်ကိုအကြောင်းမျိုးနဲ့အဖြတ်အပြတ်သဘောမျိုးတွေစောင့်တတ်တော့နှစ်ဖြစ်တတ်တဲ့အတွက်ဒီအချက်လေးတွေကိုတတိထားစင်တင်ပေးဖို့လိုအပ်တာပေါ့ဗျာထို့ပြင်အထယ်လိုက်လုပ်ငန်းတွေကောင်းပါလေခရီးသွားကိစ္စတွေဘာသာစကားတိုင်းတစ်ပါးတွေရဲ့လူမျိုးခြားတွေရဲ့အကူအညီထောက်ကူကိုရရှိတတ်တော့နှစ်လည်းဖြစ်ပါလေခင်ဗျာဒါအပြင်ငွေကြေးနဲ့ပတ်သက်လာတဲ့အခါမှာသူတစ်ပါးကိုစွန့်နာဆရာရှိမှမှားခဲ့တယ်လို့ပဲအမှားမခံပါနဲ့ဂယုဆိုင်ပါလုပ်ငန်းကိစ္စနဲ့ပတ်သက်လာတဲ့အခါမှာမိမိရဲ့လုပ်ငန်းကိုမနာလိုလို့လူလူချင်းပြိုင်လို့လုပ်ငန်းကြီးပြိုင်လို့မရတဲ့အခါလော်ကီပညာရက်တွေတန်နဲ့တိုက်တွေစုံအတတ်ပညာကဝေးအောင်လန့်အင်းတိုက်တတ်တိုက်နှစ်တိုက်ဓာတ်ပုံမီးထွန်းတာအစားရှိတဲ့အစီအမံတွေနဲ့တိုက်ခိုက်ခံရတတ်တဲ့အတွက်မိတ်ဆွေပုံတစ်ခုရောက်တာမင်းများဟာဘာလို့လဲအခက်အခဲတွေအစင်မပြေမှုတွေကြုံကြိုက်လာတဲ့အခါနံပါတ်၁ကဒီလိုလော်ကီပညာရက်တွေနဲ့ပြူစားတိုက်ခိုက်ခံရတတ်တဲ့အတွက်ဒီအရာတွေကိုမမိတ်မတော့တတိထားပြီးတော့နိစ္စရာခိုင်းခံနာဆရာတွေနဲ့စစ်ဆေးကုသခံယူကာမှတော့ကကြမယ်မဟုတ်ရင်အင်းတိုက်ဓာတ်တိုက်ဆုံးတိုက်တင်နဲ့တိုက်ခိုက်တတ်တဲ့အထွတ်တစ်ခါမှလည်းဘာသာတရားကိုပုံမူအားထုတ်ယူစားလှုပ်ဆောင်ကမှတော့ကကြမယ်နှစ်ဖြစ်တတ်တဲ့အထွတ်ဘာသာရေးကိုမမေ့ပါနဲ့ဘာသာရေးကိစ္စနဲ့ပတ်သက်ပြီးတော့ပုံမူကြိုးစားပါတစ်ခါမှလည်းအတိတ်တံဝင်တာမျိုးလုပ်ပါဒါဆိုရင်မိတ်ဆွေတို့ဘုရားဒီနှစ်ဟာကိုကိုယ်တိုင်ကြိုးစားပြီးတော့ဘာသာတရားလေးမိများလာရင်မိတ်ဆွေဘုရားအောင်မြင်မှုတွေရရှိပြီးတော့ပိုင်ဆိုင်မဲ့နှစ်ဖြစ်ပါတယ်
အင်းတော်ရင်းနဲ့ပတ်သက်လာရင်တော့အင်းတော်ဘက်ရဲ့စိတ်တော့ကပြင်းချင်းမျိုးတွေအင်းတော်ရင်းမှာကိုကွာသွားချင်တာကတလန်းအင်းတော်ဘက်ကသွားချင်တာကတလန်းဆိုပြီးတော့တယောက်နဲ့တယောက်ဒုနဲ့ဒု opposite direction စိုက်ကြမှာတယောက်ကတောင်ဆိုတယောက်ကမြောက်တယောက်ကအတက်ဆိုတယောက်ကအောက်ဆိုပြီးတော့အနှဲငယ်လေးဖြစ်ရတာမျိုးလေးတွေအဲစီပွားရေးလုပ်ငန်းနဲ့ပတ်သက်လို့ချင်းတယောက်နဲ့တယောက်အပြိုင်ဆိုင်လေးတွေဖြစ်ရတတ်ပါတယ်ဒါကြောင့်အင်းတော်ရင်းနဲ့ပတ်သက်လို့ဒီနေ့မှာအတက်နိုင်ဆုံးပုံမနားလည်မှုရှိအောင်စ조사ခါမှတော့ကြာမယ့်နှစ်ဖြစ်ပြီးတဦးနဲ့တဦးတယောက်နဲ့တယောက်ဟိုစိတ်ဆိုးစိတ်ကောက်တာမျိုးလေးတွေဈားထဲမှာစိတ်သဘောထားမနာချင်းပြိုင်တာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့ဒါလေးတွေကိုတော့ဂယုဆိုင်ပြီးညင်ညင်နိုင်နိုင်တိုင်တိုင်ပဲမောင်တထမ်းမေတ္တရွတ်ဆိုတဲ့အတိုင်းစွမ်းဆောင်ရင်ပုံမကောင်းမှပြီးတော့စီးပွားရေးမှာတိုးတက်အားသာကောင်းမွန်စေနိုင်တဲ့နှစ်ဖြစ်ပါတယ်လူမှုရေးကိစ္စတွေများစွာပြုလုပ်ရတတ်ပါတယ်တို့တူပဲလူမှုရေးကိစ္စတွေနဲ့ပတ်သက်လာတဲ့အခါမိမိရဲ့ကံဟာတိုးတက်အောင်မြင်ပြီးတော့တိုးတက်နိုင်ပါတယ်အစုရှယ်ယာလုပ်ငန်းတွေစက်ပစ္စည်းဆိုင်ရာတွေယင်ခရီးသွားဆိုင်ရာတွေဆက်သွယ်ရေးဆိုင်ရာတွေစေဝါဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်အလားကုန်ပကြည်ပဟုဗေဒင်ဗေဒတေယုတ်ဆောင်အမှုပညာဟုတ်ဆနာလို entertainment ဆိုင်ရာတွေမှာလည်းအသာကောင်းမှပြီးတော့တိုးတက်အောင်စွမ်းဆောင်နိုင်သောနှစ်ဖြစ်ပါတယ်။ဂျမ်းမာရင်းနဲ့ပတ်သက်လို့တခုအသက်40နဲ့50တနှစ်အထက်မိတ်ဆွေမိဘများကတော့ရှည်စစ်လက်စစ်နဲ့ပတ်သက်တာမျိုးဒူးရှည်လက်အင်္ဂါနဲ့ပတ်သက်လို့ထိခိုက်ချနာတဲ့အတွက်ဒီအရာလေးတွေကိုတော့ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်။2024ခုနှစ်အတွင်းမှာအထူးသဖြင့်ဗုဒ္ဓဖူးသာသမီချင်းယာဟုသာသမီချင်းဟာတရားဆင်ခြင်ပြီးတော့တွဲလုတာမျိုးထိုဗုဒ္ဓဖူးရက်တွေမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေကိုပြောဆိုရမတက်ပါဘူး။ထို့သူပဲအရှိဆူဆူရက်ကိုခရီးထွက်တာမျိုးတွေဟာကံအားနည်းစီပြီးတဲ့အခါအတက်နိုင်ဆုံးဒီ2024ခုနှစ်အတွင်းမှာချွေဝယ်လို့ရတယ်။သို့တော့ခန္ဓာကိုယ်ပေါ်မှာဖန်စီအလှကုန်တန်ဖိုးရှိတဲ့အရာတွေကိုအတက်နိုင်ဆုံးမစင်တာကောင်းပြီးတဲ့အခါကိုယ်ကစင်လိုက်တာမျိုး၊ကြွားပါလာမျိုး၊နေထိုင်တာမျိုးတွေဟာအင်မတန်ကိုအားနည်းစီသောနှစ်နဲ့ဥပဒံကြောင့်ဥပရောက်တတ်သောနှစ်ဖြစ်တာပါလေ။ပတ်စံပစ္စည်းအိမ်အတွင်းလူတွေကြောင့်ပျောက်ရတတ်သောကာလဖြစ်တဲ့အတွက်တစ်ဖက်လက်သားလူယုံဆိုရင်လည်းဘယ်ရာကူမှအယုံကြည်အစွဲမလုံဖို့လိုအပ်ပါတယ်။ရဟခံပြုလို့တဲ့ကုသိုလ်တွေပြုရတတ်ပါတယ်။ခရတဲ့ချင်းတိမ်ချောင်းဆောက်ရှင်ကုသိုလ်တွေလည်းမထင်မှတ်ပဲပြုလို့ရတတ်ပြီ။မထင်မှတ်ပဲမိမိအိမ်ကိုအကြောင်းအမျိုးမျိုးနဲ့ခြေဟောင်းတို့မဟုတ်ဖျားစည်းရီဆင်းလူတော်တွေဝင်လာတတ်သောနှစ်ဖြစ်တယ်ဆိုတာကိုတော့ပြောလိုပါတယ်။ဒီလိုအခါမှာမိတ်ဆွေတို့ဖို့ထီလေးကိုတက်လာမပြပုံမှန်လေးဆန်းပြီးတော့ထိုးတာမျိုးလေးတွေအကျိုးပေးပါတယ်။အကျိုးပေးစေသောအယောင်အနေနဲ့ဆိုရင်တော့အမီရောင်တို့အပြာရောင်တို့ထို့အတူပဲဟိုကြက်သွေးရောင်တို့ဟာမိတ်ဆွေတို့အတွက်ကံရအားသာကောင်းမှုတိုးတက်စေပြီးအချိုးပေးရကဏ္ဍကတော့3ကဏ္ဍ6ကဏ္ဍ9ကဏ္ဍဟာမိတ်ဆွေတို့အတွက်ကံကောင်းအားသာအကူအညီရရှိစေပါလေထို့အပြင်အချိုးပေးစေသောနေသားအနေနဲ့ဆိုရင်တော့စနေသားသမီးအင်္ဂါသားသမီးတွေနဲ့ပေါင်းဆက်ဆက်ပြီးညီနိုင်လောက်တာမျိုးထို့ရက်တွေမှာစတင်လောက်တာမျိုးအချိုးပေးပါလေဇန်နဝါရီစာဒီဇင်ဘာလအတွင်းမှာလတိုင်းလတိုင်းမိတ်ဆွေတို့တရက်နှစ်ရက်နဲ့29ရက်30ရက်ကိုတော့အရာရာတတိထပြုမှုစင်ပြင်ပါထိုလရဲ့အစနဲ့အဆုံးနှစ်ရက်